မမဒီနေ့ညဖိုတိုရှူတင်ရှိပါတယ်ပေါ့နော်ဒီတပ်ပုံလေးတွေကိုမမကိုချက်တဲ့အမျိုးတွေအတွက်ကိုမမခရစ်စမတ်နေ့နဲ့နယူးယားနေ့မှာခွဲပြီးတော့မမတင်ပေးမယ်ပေါ့နော်ဟုတ်ကဲ့ရှင်အဲဘယ်လိုပုံစံလေးတွေဖြစ်မလဲဆိုတော့မမ၄၅၆မျိုးလောက်တော့ရိုက်မယ်ပေါ့နော်ဒီဟိုဘယ်လိုပြောမလဲဟိုခစ်သုံးကပုံစံမျိုးဟိုစတုံးကြီးပိုင်းနဲ့လည်းအဲ့လိုမျိုးလေးလည်းရှိမယ်ပေါ့နိုင်နိုင်ချစ်စရာကောင်းတဲ့ပုံစံမျိုးလေးရောနည်းနည်း sexy ပဲနည်းနည်းသွားမဲ့ပုံစံမျိုးလေးရောပါပါလေရှင်ဟုတ်ကဲ့အဲ့တော့မမတို့ဒါလက်ခံတဲ့ပြဿနာတွေကဘယ်လိုပုံစံနဲ့လက်ခံတယ်ရောကိုယ့်ကိုသုံးသပ်မိလဲမမအားလာတော့တေချာလဲမမသိသေးဘူးမမတော့လေဘယ်လိုလဲဆိုတော့ကျတော့မမပုံစံအတိုင်းပဲမမနေနေတယ်မမပုံစံအတိုင်းပဲမမသွားတယ်ပေါ့နော်မမမမကစင်ကာပူအနေနဲ့မမငါးဘုတ်လုပ်ဖို့ရည်ရွယ်ထားပါတယ်ကိုကြီးဘာတွေလဲအကြတော့မမထွက်ခဲ့ပြီပေါ့နော်အဲပထမတစ်ပုတ်အနေနဲ့ထွက်ခဲ့ပြီအခုဒုတိယတစ်ပုတ်အနေနဲ့တော့မမဗလန်တိုင်းဒေးမှာမောင်ခေါ်ရလိုက်မှာလားဆိုတော့ MDB လေးထွက်ဖို့ရှိပါတယ်ပြီးတော့နောက်ထပ်သုံးပုတ်ပေါ့နော်အဲငါးဘုတ်လုပ်ပြီးသွားလို့ရှိရင်ကမမရဲ့တတိယမှတ်တိုင်လေးဟိုမမဆက်လုပ်မယ်ပေါ့နော်တတိယခွေလေးမမစီစဉ်မှုရှိပါတယ်ရှင့်ကိုကြီးပြီးသွားတဲ့ခါကျကိုမောင်ကြီးဆိုလာရောနောက်တော့ပါရှိမမကူကူနဲ့မောင်ကူကူနဲ့မောင်နဲ့ကတယောက်တည်းဖြစ်မှာတေးကြတယ်မမအဲမမလေဒီအမှုပညာအလုပ်ကလေမမယူတွတ်တဲ့လူအရန်ချစ်တယ်ဒီအလုပ်ကိုမမသာအလုပ်ချင်တဲ့ခါကျတော့မမလေပင်မန်းနေတို့ခေါင်းရှုပ်တယ်တို့အဲ့လိုမျိုးတွေမမမရှိဘူးဘလောက်ပဲပင်မန်းနေပါစီမမလုံနေတာပဲဒီအလုပ်ထဲမှာဒါဒီအလုပ်ကိုလုံနေရင်မမပျော်နေတာပဲဟုတ်ကဲ့ရှင်ကျူပြီးတော့ပြောရမယ်ဆိုတော့မမရဲ့ဘယ်လိုပြောမမကိုချစ်ကြတဲ့ပရိသတ်တွေနဲ့မအမျိုးတွေနဲ့ပေါ့နော်မမကအခုကိုယ်ဘာတွေလဲပြီးသွားတော့မှနားနေတယ်ပေါ့နော်ပြီးတော့ဗလန်တိုင်းဒေးတစ်ပတ်လုံးမယ်ဆိုတော့ဂျားထဲမှာနလ3လလောက်ဟာသွားပေါ့နော်အဲ့ခါကျတော့မမသူတို့တွေနဲ့လည်းဘယ်လိုပြောမလဲဟိုနည်းနည်းဝေးကွာသွားတာကြီးဟိုမမလို့ချင်အောင်အဲ့ဒါကြောင့်မလို့အခုဒီနေ့ဖိုတိုရှူတင်လုပ်ပြီးတော့မမသူတို့အတွက်ကိုမတပ်ပုံလေးတင်ပြီးပုံမလုပ်အစီအစဉ်တာပါဟုတ်ကဲ့ရှင်းပါမမဒီရတော့ဒီနေ့ပေါ့နော်ဒါကျင်းပြီးတော့ဒါအခုနောက်မောင်ရင်ဆိုတဲ့ဟာကြတော့ဒါဘလို့ပုံစံလေးဖြစ်တယ်အဲ့ဒါကြတော့ဘလို့လဲဆိုတော့ Valentine Day နေ့အတွက်လည်းဖြစ်တယ်ပြီးတော့တချင်းကောင်းစဉ်ကိုမှဘလို့ပြောမလဲမောင်ခေါ်ရလိုက်မှာလားဆိုတော့အဲမမထင်တာကတော့အဲချစ်စရာကောင်းပြီးတော့ရူကြမယ်ပေါ့ Romantic စံစံလေးပဲရိုက်မှာပါမမချစ်စရာကောင်းအဲ့လိုမျိုးပုံစံလေးပဲရိုက်မှာပါရိုက်ဖြစ်မှာပါချင်းကောင်းစင်လေးရလဲမောင်ခေါ်ရလိုက်မှာလားပေါ့နော်အရန်လာတဲ့တိုင်တယ်လေးပေါ့နော်ပြီးတဲ့အချိန်ကျတော့မမကိုရီဘာတွေလဲဟိုကကျတော့မမ17လပိုင်း17ရက်နေ့လောက်တခါကျတော့ပြီးတော့12လပိုင်းကိုမမကြော်လိုက်တယ်ခရစ်စမတ်နေ့နဲ့နယူးယားကိုမမကြော်လိုက်တယ်ကြော်လိုက်ပြီးတော့မမချစ်သူများနေ့ကိုရွေးလိုက်တယ်ပေါ့အဲ့လိုပါပဲကျန်တာတော့မရှိပါဘူးမမကိုကိုမမအတွက်တော့ကိုကိုနဲ့မောင်နဲ့ကတယောက်တည်းတော့ဖြစ်မှာပါချစ်သူများနေအတွက်မမပြောချင်တာတော့ဟိုအရန်ချစ်ကြတဲ့ချစ်သူတွေအတွက်အယောက်ယောက်စီတိုင်းကိုမမလက်ဆောင်ပေးတဲ့အနေနဲ့တို့လေးတွေနားထောင်လို့ရအောင်လို့ပေါ့နော်မောင်ခေါ်ရလိုက်မှာလားဆိုတော့ MDB လေးကိုတို့အတွက်မမလက်ဆောင်ဖြစ်တင်ပေးမယ်ပေါ့နော်အရန်ချစ်ကြတဲ့ချစ်သူတွေအယောက်ယောက်စီတိုင်းလည်းဘယ်လိုပြောရမလဲဆိုတော့ဟိုအမြဲတမ်းကျမ်းမာပျော်ရွှင်ပြီးတော့တို့ရာသက်ပန်ပေါင်းနိုင်ကြပါစေလို့မမဒီကနေ့ဆုတောင်းပေးလိုက်ပါတယ်ကိုကြီးဘာတွေလဲဟိုကကြတော့မမရေးတာအခုမောင်ခေါ်ရလိုက်မှာလားကြတော့မမရေးထားတာမဟုတ်ဘူးအဲ့တချင်ကတေးဆရာညိုဝင်းတန်းရဲ့တချင်ကိုမမဝယ်ထားတာပေါ့နော်ဟုတ်ကဲ့ဘယ်လိုကြောင်းရနေဖြစ်လဲအရင်တုန်းကဥက္ကမောင်ဒူးဆိုခဲ့တဲ့တချင်မှာပဲလေမမကမောင်ခေါ်ရင်လိုက်မှာလားဆိုတဲ့ဟာလေအဲ့တချင်လေးပေါ့အရင်တုန်းကအရင်ပေါက်ခဲ့တဲ့တချင်မှာပဲအရင်ကောင်းတဲ့တချင်မှာပဲဟုတ်ကဲ့ရှင်အဲ့တချင်လေးမမပြန်စုမှာပေါ့နော်မမကလေအရင်အစူရော်ကြီးတွေကိုမမလိုက်မိစရာအကြောင်းမရှိဘူးမမသိတယ်လိုက်မိဘလောက်ပဲကြိုးစားကြိုးစားလိုက်မိစရာအကြောင်းမရှိဘူးဆိုတာမမအတက်တည်ပြီးသားအဲဒါပေမဲ့မမအရန်ကိုကြိုးစားပြီးတော့မမဟိုဘယ်လိုပြောမလဲအရန်စိတ်ကောလူရောနစ်ပြီးတော့ဗောနော်တေးသေးချာချာလေးမမအဲ့တချင်းကိုလှုပ်ထားပါတယ်လို့မမပြောခြင်းတယ်ပြီးတော့မမတချင်းအစ်စ်တည်တဲ့ကိုမမအဟောင်းနေမမပို့ပြီးတော့ကြိုက်တယ်ပို့ပြီးတော့ crazy ဖြစ်တယ်အဲ့ဒါကြောင့်မလို့မမလေပထမခွေရောဒုတိယခွေမှာတယ်ကောမမတချင်းအဟောင်းလေးထည့်ပြီးတော့ဆူတယ်ဗောအခုလည်းမမတချင်းဘယ်လိုပြောမလဲ single song အနေနဲ့၅ဘုတ်လှုပ်ဖို့ဟာကိုလည်းမမ၄ဘုတ်ကကိုကိုပိုင်တချင်းနဲ့လှုပ်မယ်ဗောနော်ဒီတစ်ဘုတ်ကကျတော့မမကြိုက်တဲ့တချင်းပေါ့နော်ဒီဟိုတချင်းအဟောင်းလေးကိုမမထည့်တာပေါ့နော်မမအလုတ်တိုင်းလုတ်တိုင်းတချင်းအဟောင်းကတော့အမြဲတမ်းပါအောင်ပါပဲနောက်တတိယခွေလုံးလို့ရှိရင်မမတချင်းအဟောင်းလေးထည့်အောင်ပါဘာဖြစ်လို့လဲဆိုမမဟိုအရင်တုန်းကကြိုက်ခဲ့တဲ့တချင်းတွေကအများကြီးရှိသေးတယ်အများကြီးကိုကြံနေတယ်ဘာလို့လဲဆိုအရင်တုန်းကတေးဆရာကြီးကတိတ်တော်ကြလေအရန်တော်ကြတာအရန်လည်းကောင်းတယ်သူတို့ရည်သားတချင်းတွေကလည်းပြီးတဲ့ခါကျတော့အရင်အစိုးရကြီးတွေကလည်းဘယ်လိုပြောမလဲသူတို့စုလိုက်တဲ့ဟာတွေကဒီထဲမှာလာထိတာလေအဲ့တချင်းတွေအများကြီးကြံနေမမဆက်လုပ်ဖို့ရှိပါသေးတယ်တချင်းအဟောင်းတွေဟုတ်ကဲ့ရှင့်